1968ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ131နိုင်ငံတော်တရားရုံးချုပ်တရားမကြီးမှုတရားသူကြီးဦးချစ်ရှိတွင်နိုင်ငံတော်ကူးတန်းရောင်းဝယ်ရေးဘဏ်တရားလိုနှင့်ဥပရှိန်ပါနှင့်တရားပြိုင်များဤစီရင်ထုံးအော်ဒီယိုဘုတ်ကိုထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်တရားမကျင့်ထုံးအမိတ်24နီးခုနှစ်ပနာမအပေါင်ဒီဂရီရရှိပြီးချင်းတရားနိုင်ကနောက်ထပ်ကုန်ကျစည်းကိုပါအပြည့်သက်ဒီဂရီတွင်ထည့်သွင်းပေးရန်လျှောက်ထားခြင်းထည့်သွင်းရန်ရုံးကအဆုံးဖြတ်ပေးနိုင်မပေးနိုင်ဆုံးဖြတ်ချက်တရားနိုင်၏1968ခုနှစ်နိုဝင်ဘာလ10ရက်နေ့ဆွဲပါလျှောက်လွှာအရထိုနေ့အထိအပေါင်ပစ္စည်းနှင့်ပတ်သက်၍နောက်ဆုံးရှင်းတန်းပြုလုပ်ရန်ရှိပေသည်ယင်းကဲ့သို့ပြုလုပ်ရာတွင်ဤအမှု၏နောက်ဆုံးရှင်းတန်းနေ့ဆွဲမှစ၍နောက်ဆုံးကုန်ကျစရိတ်များကိုရုံးကသုံးသပ်ပြီးထည့်ပေးရန်ဖြစ်သည်နောက်ဆုံးရှင်းတန်းပြုလုပ်သည့်နေ့ရက်မှမည်သည့်နေ့ရက်ဖြစ်သည်ဟုစဉ်းစားရန်လိုအပ်ပေသည်တရားလိုသည့်အမှုဆွဲသည့်နေ့အထိတရားခံများထံမှရရှိရန်ဖြစ်သောငွေများကိုရှင်းတန်းပြုလုပ်ထားပြီးဖြစ်သည်ထို့ကြောင့်ထိုအမှုဆွဲသောနေ့သည်အမှုနှင့်ပတ်သက်၍နောက်ဆုံးရှင်းတန်းဖြစ်ပေသည်ထိုနောက်ဆုံးရှင်းတန်းပြုလုပ်မည့်နေ့မှအပြည့်သက်ဒီဂရီချမှတ်သည့်နေ့အထိအပေါင်ပစ္စည်းနှင့်ပတ်သက်၍အပေါင်ခံသူတရားလိုတရားဝင်ကုန်ကြသောဇယိတ်များကိုအပြည့်သက်အပေါင်ဒီဂရီပြုလုပ်ရာတွင်ထည့်သွင်းရန်ရုံးကအဆုံးဖြတ်ပေးနိုင်သည်ဟုဖော်ပြခဲ့ပြီးသောနည်းဥပဒေတွင်အတည်လင်းပြဆိုထားသည်တရားလိုအတွက်ဦးမြတင်တရားပြိုင်အတွက်ဦးအေးမောင်တရားသူကြီးဦးချစ်ဤအမှုမှတရားလိုတရားနိုင်သည်တရားပြိုင်များတရားရှုံးများအပေါ်1968ခုနှစ်မတ်လ28ရက်နေ့စွဲပါဒီစီရင်ချက်ဖြင့်1968ခုနှစ်မလ30ရက်နေဆွဲဖြင့်ပနာမအပေါင်ဒီဂရီရရှိပြီးဖြစ်သည်ယင်းကဲ့သို့ပနာမအပေါင်ဒီဂရီရရှိပြီးနောက်6လကျော်အတွင်းတရားရှုံးများသည်အပေါင်ပစ္စည်းကိုရွေးနှုတ်ခြင်းလည်းမရှိငွေကိုလည်းပေးသွင်းခြင်းမရှိသဖြင့်တရားနိုင်က1968ခုနှစ်နိုဝင်ဘာလ10ရက်နေဆွဲဖြင့်ပနာမအပေါင်ဒီဂရီကိုအပြည့်သက်အပေါင်ဒီဂရီပြုလုပ်၍အမိန့်ချမှတ်ပေးပါရန်လျှောက်ထားလေသည်ယင်းကဲ့သို့လျှောက်ထားရာ၌ဤအပေါင်မှုစဆွဲသည့်1964ခုနှစ်ဒီဇင်ဘာလ17ရက်နေ့နောက်ပိုင်းတွင်အပေါင်ခံပစ္စည်းအတွက်ဇယားကကြီးတွင်ပေါ်ပြသောနောက်ထပ်ကုန်ကျစရိတ်ဖြစ်သည့်ကျပ်ငွေ8860ကိုပါအပြည့်သက်ဒီဂရီတွင်ထည့်သွင်းပေးပါရန်ကိုလည်းလျှောက်ထားလေသည်တရားရှုံးများကယင်းကဲ့သို့လျှောက်ထားခြင်းသည်ဥပဒေနှင့်ဖိလာဖြစ်သည်ဟုဆို၍ကန့်ကွက်ကြသည်တရားနာ၏တရားရုံးချုပ်ရှေ့နေကြီးဦးမြတ်တင်နှင့်တရားရှုံးများ၏တရားရုံးချုပ်ရှေ့နေကြီးဦးအေးမောင်တို့ကိုအကျယ်တဝင့်ကြားနာသည်တရားနိုင်ကတင်ပြသောဇယားစည်ရင်ကာကြီးအရာအပေါင်ခံပစ္စည်းပေါ်တွင်ကုန်ကျလာသောကျပ်ငွေ8860ကျပ်မှဤပေါင်မှုကိုဆွဲပြီးသည့်နောက်မှလျှောက်လွှာတင်သည့်နေ့1968ခုနှစ်နိုဝင်ဘာလ10ရက်နေ့အထိအမှန်ကုန်ကျသောဇယိတ်စကားများဖြစ်ပါသဖြင့်တရားမကျင့်ထုံးအမိန့်38နီးခုနှစ်အရရယူနိုင်ပါသည်ဟုတင်ပြလေသည်တရားရှုံးများ၏ရှေ့နေကြီးကပနာမဒီဂရီရပြီးသည့်နောက်မှအပေါင်ပစ္စည်းနှင့်ပတ်သက်၍ကုန်ကျသောဇယိတ်စကားများကိုသာလျှင်ရယူနိုင်ပါသည်၎င်းယင်းအမှုဆွဲသည့်နေ့ကစ၍ဇယိတ်စကားတောင်းယူခြင်းမှဥပဒေနှင့်မကိုက်ညီပါဟုပြန်လည်တင်ပြလေသည်တရားမကျင့်ထုံးအမိန့်34နီးခုနှစ်ကဤသို့ပြဋ္ဌာန်းထားသည် 7. In finally adjusting the amount to be paid to a mortgagee, the court shall determine the sum if any payable in respect of cost, charges and expense properly incurred by the mortgagee in respect of the mortgaged property and interest from the date of the last adjustment. တရားနိုင်1968ခုနှစ်နိုဝင်ဘာလ10ရက်နေ့စွဲပါလျှောက်လွှာရထိုနေ့အထိအပေါင်ပစ္စည်းနှင့်ပတ်သက်၍နောက်ဆုံးရှင်းတန်းပြုလုပ်ရန်ရှိပေသည်ယင်းကဲ့သို့ပြုလုပ်ရာတွင်ဤအမှု၏နောက်ဆုံးရှင်းတန်းနေဆွဲမှစ၍နောက်ဆုံးကုန်ကျစရိတ်များကိုရုံးကသုံးသပ်ပြီးထည့်ပေးရန်ဖြစ်သည်နောက်ဆုံးရှင်းတန်းပြုလုပ်သည့်နေ့ရက်မှမည်သည့်နေ့ရက်ဖြစ်သည်ဟုစဉ်းစားရန်လိုအပ်ပေသည်တရားလိုသည့်အမှုဆွဲသည့်နေ့အထိတရားခံများထံမှရရှိရန်ဖြစ်သောငွေများကိုရှင်းတန်းပြုလုပ်ထားပြီးဖြစ်သည်ထို့ကြောင့်ထိုအမှုဆွဲသောနေ့သည်အမှုနှင့်ပတ်သက်၍နောက်ဆုံးရှင်းတန်းဖြစ်ပေသည်ထိုနောက်ဆုံးရှင်းတန်းပြုလုပ်သည့်နေ့မှအပြည့်သက်ဒီဂရီချမှတ်သည့်နေ့အထိအပေါင်ပစ္စည်းနှင့်ပတ်သက်၍အပေါင်ခံသူတရားလိုတရားဝင်ကုန်ကျသောစည်းများကိုအပြည့်သက်အပေါင်ဒီဂရီပြုလုပ်ရာတွင်ထည့်သွင်းရန်ရုံးကအဆုံးဖြတ်ပေးနိုင်သည်ဟုဖော်ပြခဲ့ပြီးသောနည်းဥပဒေတွင်အတည်လင်းပြဆိုထားသည်
ထို့ကြောင့်တရားရှုံးများ၏ရှင်းနေကြီးတင်ပြသောအချက်ကိုပယ်ချရပေမည်။သူဖြစ်လျာတရားနိုင်လျှောက်ထားသည့်အတိုင်းအပြည့်သက်အပေါင်းဒီဂရီကိုစည်ရင်းနှင့်တကွချမှတ်ရန်အမိန့်ချမှတ်လိုက်သည်ရှင်းနေကြီးစည်းမှာ 34 ချက်ဖြစ်စေရမည်။